Hello everyone, welcome to our presentation. Today we are going to discuss about genetic engineering. So yeah, let's get started. In our presentation, this is overview of our presentation. First, we dive into what is genes, and then we explore how does it work to understand the fundamental mechanism. And then we will discuss what is genetic engineering to provide an overview of this field. Then we'll follow a real-world example of genetic engineering to see it in action. And then we'll examine the advantages and disadvantages of a bad example to understand the implication. Finally, we will conclude this presentation. So yeah, let's get started. Yeah, genes is a physical and functional unit of heredity, and genes are like alphabet of life, and each letter carrying a essential piece of information that get passed from one generation to the next, and they are the building block of our genetic code. And DNA is an incredible molecule that made up genes. It is a long twist letter, and the run of this letter consists of this pair that carry the genetic information, where genes are like instruction manual for your body, and the code of information need to be and maintain a living organism. Inside your cell, genes are hard at work, and they provide instruction for building protein, and protein do everything from making your muscle move to digesting your food. And like genes came in our side, they are just a few hundred base long, and while other are massive with over 2 million base, and this side variation is what make ESOS unique. So yeah, let's move to what does it work. Yes, it is. How does this work? And genes are composed of sequence of nucleotides, namely adenines, thymine, cytosines, and guanines, forming the genetic code. This genetic code is transcribed into messenger RNA, which acts as a duplicate of the genes. The mRNA then serves as a guide, directing cellular machineries or to manufacture proteins. This is accomplished by translating the nucleotide sequence on mRNA into an amino acid sequence. These proteins perform almost every function with an organism, serving as structural components, enzymes, and signaling molecules. This intricate and accurate process constitutes gene expressions and forms the basis of life. Okay, next slide. The next slide is what is genetic engineering. Genetic engineering refers to the direct manipulations of an organism's genes using biotechnology. This process involves the introductions, deletions, or modifications of specific genes within an organism's DNA to achieve desired trait. This technology enables us to precisely adjust an organism's genes against to composing symphonies, bringing about significant transformation in our society. Genetic engineering is a powerful tool utilized in various fields, including agriculture, biotechnologies, and medicines. Through this technology, we can enhance crops, treat diseases, and even broaden our understanding of the mysteries of life. In next page. Okay. Examples of genetic engineering. One rare and highly useful example of genetic engineering is the development of insulin producing from bacteria. In the past, insulin for diabetes patients was extracted from animals such as pigs, cow. However, this process had limitations and potential complications. But now, with genetic engineering, we can produce human insulin and directly through bacteria, such as E. coli. This is achieved by inserting human insulin genes into these bacteria. This method is not only more efficient, but also avoids the problem
associated with traditional methods. Okay, let's move to another slide. So this is about advantages and disadvantages of genetic engineering, divided into 4 parts. So in the advantages, availability, the protection of insulin from bacteria ensure a more accessible, safer, and more consistent for millions of people with diabetes. Reduce allergenicity, human insulin is more effective and reduce the risk of allergic reaction. Ar- Article consideration, it eliminates the article consumption associated with harvesting insulin from animals. Customization, genetic engineering allows for modification and improvement in the insulin production process, potentially leading to better insulin products. So these advantages have the potential to improve human health, increase the food protection, and address environmental challenges. However, it is essential to consider the ethical, safety, and environmental implication in the responsible application of genetic engineering. So, in as disadvantages, environmental impact, alter organism may affect ecosystem if they escape to or unknown long-term effects. The long-term effects of using genetically engineered insulin are not fully understood, and many may or unforeseen health consequences includes the development and maintenance of genetically modified bacteria can be costly, potentially leading to higher protection costs, although economies of scale can offset this. Dependency on technology. Over-reliance on genetic engineering for insulin production could pose a risk of if the technology faces unexpected challenge or distraction. Overall, while there are some disadvantages and concerns, the development of insulin production producing bacteria through genetic engineering has significantly improved the treatment of diabetes and has been a valuable and life-saving advancement in medical science. Let's move forward. This is about conclusion. In conclusion, genetic engineering is a powerful and controversial field of biotechnology that involves manipulating on organism DNA to introduce specific traits or characteristics. This process has the potential to yield numerous benefits such as the development of disease-resistant crops, the protection of life-saving pharmaceutical and advancement in the medical treatments. However, it also raises ethical concerns, including the potential for unintended consequence, environmental impact, and the creation of genetically modified organisms, GMOs, striking a balance between harnessing the potential benefits of genetic engineering and addressing these ethical and safety considerations is crucial as the field continues to evolve. Yeah, well, we would like to end our presentation here, and thank you everyone. I really appreciate your time and participation. Have a wonderful day. Thank you. Good job. So đó mấy con lì mới chào bạn. À, ဒီဟာကကျတော့ပေါ့နော်အဲ့လိုအကုန်လုံးအတွက်အရန် necessary ဖြစ်လာလို့သိချင်တာအဲ့လိုအရန်မဖြစ်မနေလိုအပ်တဲ့ဟာမျိုးပေါ့ Yeah, ဒါကတော့ 50-50 လို့ပဲပြောလို့ရမှာပေါ့နော်။ဒီဟာကခုနကပြောသလို cost ကလည်းအရမ်းများတော့အရမ်း necessary ဖြစ်လာခဲ့မယ်ဆိုရင်တော့မှဒီထုတ်လုပ်မှုကုန်ကျစရိတ်ပေါ်မူတည်ပြီးတော့ဒီဟာတွေကပေါ့နော်အရမ်း necessary ဖြစ်လာရင်တော့မှဒီလိုအပ်တဲ့လောက်ထုတ်လို့မရဒီ cost အရမ်းများတယ်ပေါ်မူတည်ပြီးတော့50-50လို့ပြောလို့ရပါတယ်။ insulin ကကျတော့သူ့ဟာကျွန်တော်တို့စောက်လိုက်တဲ့အာဟာရဓာတ်တွေကိုလိုမျိုး
ထဲကိုထည့်ပေးဟာအဲ့လိုကျွန်တော်တို့ site တဲ့ protein တို့ carbohydrate တို့ fat တွေကိုသူကပါဆယ်လိုမျိုးထည့်ပေးရအောင်ပြောတာ အင်ဆူလင်ကကျတော့ဒီအဝါလုံတဲ့လူတွေမှာဆိုရင်အဲ့ကိုယ်လေးတကြားတက်တွေအများများပေါ့နော်ကိုယ်လေးတကြားတက်တွေများတဲ့ခါမှာဒီအဲ့အင်ဆူလင်ကကျအဲ့ကိုယ်လေးတကြားတက်တွေကိုပဲ short ချပေးရပါဒီတခြား carbohydrates တို့ဘာလို့အဲ့လိုမျိုးမလိုအပ်တဲ့ဟာတွေတော့တိတ်ပြီးတော့ short ချတွေတော့မရှိပါဘူးသူကအဓိကအနေနဲ့ဆိုရင်တော့ဒီတခြားတက်ကို short ချပေးရပါတော့ ဟုတ်ကဲ့ကျေးဇူးပါ ပြီးရင်အဲ့တကြားတက်တွေကို glucose အနေနဲ့ပြောင်းလဲပြရလဲပါတယ် ဟောအဲ့အကြောင်းမို့တော့အဝါလုံတဲ့လူတွေဒါပြီးတော့ဘာလို့စီဂျူရှိတဲ့လူတွေတုံးတာပေါ့နော် ဟုတ်ပါတယ် ကျေးဇူး ရ ပါ ဖိတ်မိပါ ဒီကနှစ်ခုရှိတယ်ပေါ့နော်ပထမတစ်ခုကဒီ insulin ကို diabetes ရဲ့လူပဲထိုးလို့ရတယ်ဟုတ်နောက်တစ်ခုကအမားရဲ့ opinion ဖြစ်နေတယ်ဒီကအဲ့ gene တွေနဲ့ပတ်သက်ပြီး research လုပ်တဲ့အချိန်မှာ like regulation တွေရှိတယ်ဥပမာဘယ်ဟာကိုပဲဘယ်လိုလုပ်ဘယ်ဟာကိုပဲဘယ်လိုရှာခွင့်ရှိရဲဆိုပြီးတော့ like rules တွေရှိတယ်အဲ့နှစ်ခုတည်းဆို ပထမဆုံးမေးခွန်းဖြေရမယ်ဆိုတော့ diabetes ဖြစ်တဲ့လူတွေပဲထိုးရဆိုအဲ့လိုမျိုးတော့မရှိဘူးပေါ့နော်အဓိကဒီခန္ဓာကိုယ်တွေမှာတကြားသက်အရန်များရင် short ချတဲ့အခါမှာသုံးတာပေါ့နော်ဥပမာဆိုဒီဘာလို့အများဆုံးဒီမှာ mention တော့ diabetes ကို mention တော့လဲဆိုတော့အဓိကအဝါလုံတဲ့လူတွေမှာဆိုရင်စီးကျိုယောဂအဖြစ်အများဆုံးပေါ့နော်တာမန် normal လူနဲ့အဝါလုံတဲ့လူနဲ့ရှင်းလိုက်မယ်ဆိုတော့အဝါလုံတဲ့လူတွေမှာဒီစီးကျိုယောဂတို့ဒီသွေးနည်းတကြားသက်များတာကအဖြစ်များတာပေါ့နော်အားကြောင့်မို့ဒီပိုက်ထဲမှာကျတော့အဓိကအဝါလုံတဲ့လူတွေ mention လုပ်တာပါသူဟာကဒီခဏအကဲဒီ normal လူကခန္ဓာကိုယ်ထဲမှာသွေးနည်းတကြားသက်များနေရဲ့အကဲကိုကစီးကျိုရှိရဲဆိုတော့အဲ့လူတွေတော့ပါထိုးလို့ရတယ်ပေါ့နော်ပြီးတော့ဒုတိယမိကိုလေးတစ်ချက်တော့ပြန်မေးပေးပါလားဆွမ်းတော့တိချမကြားလိုက်ဘူး ဒီနဲ့ပတ်သက်တဲ့အရာတွေ research လုပ်တဲ့အချိန်မှာ regulations တွေကိုနည်းနည်း strict လုပ်ထားတင်လားဥပမာ rules တွေရှိတင်တယ်လို့ထင်လားအဲ့လို opinion လေးထား လောက်တင်တယ်လို့ထင်တယ်ဟိုအဲ့တူတင်မှာစီးမြင်ဟိုကိစ္စတစ်ခုဖြစ်တယ်ပေါ့ပြီးရင်အဲ့ဟာအားလုံးကလိုက်ဖတ်တဲ့အချိန်ခုတော့မဟုတ်ဘူးဒါပေမဲ့ဟိုအထူးသဖြင့်ဟို genetic modification ဖြစ်ညာဟိုဘေးကင်းနဲ့ကျင်းဝတ်နဲ့အသုံးပြုမယ်ဆိုရင်တော့ဟိုတင်ကြတဲ့ဟိုပါစီးမြင်ချို့ဟိုရနိုင်ပြီးရင်ရှားတစ်ဖက်မှာဆိုရင်ကြိုးကျေးဇူးတွေကဟိုအန်ဒီရှင်းရှင်းလေးတုံးတာတဲ့ကြော်လွန်နေဆိုတာတို့ပြီးရင်တချို့ကိစ္စတွေမှာဟို scientist နဲ့ပတ်သက်တဲ့ဟိုတိုးတက်မှုတွေအားပေးဖို့ဆိုရင်တော့ဟောပါလေလက်ရောကြီးတွေဖြစ်မယ်လို့ထင်တယ်ပြီးတော့အစီမြင့်စီကံတွေလက်ရောညီတွေဘူးမှန်ဟိုချိန်ဖို့တော့ဆိုရင်တော့ဟုတ်ဖြစ်မကြာခဏစဉ်းစားရမှာပြောရမယ်ဆိုတော့ဟောအကိစ္စတွေကိုဆုံးဖြတ်ချက်ချတင်လိုအပ်တယ်လို့ထင် ဟုတ်ကဲ့ကျေးဇူးပါအမဘကိုအဲ့ဒါပြီးတော့ ကျေးဇူးပါ ဟုတ်ကဲ့ကျေးဇူး မိခွန်းနေရှိကြသေးလား နည်းနည်းလွယ်ဟောမေးလောက်မယ်ချက်အာ insulin ငါကျွန်တော်ဟို insulin ပြောတယ်ကျွန်တော်ထမင်းစားပြီးလို့ရှိရင်ကျွန်တော်ရဲ့တွင်းတကြားတက်ကဟိုတက်ခဲဆိုတာတော့သူကအဲ့ဆို insulin ထိုးလိုက်လို့ရှိရင်ဆိုရင်ဟိုတကြားတက်ကရော့ချသွားတဲ့အနေထားရောက်တော့ပေါ့အဲ့လိုဆိုရင်သူကဝါတဲ့လူနေနဲ့ဆိုရင်insulin ကကြတော့တကြားတက်ကိုချပေးဆိုတော့သူဟာသူခန္ဓာကိုယ်တွင်းနဲ့ကအစီဘူးဘောပါအပါ
ချပေးနိုင်တဲ့ဟာရှိလား အဓိက insulin ကအဲ့လိုထမင်းစားပြီးခဏကိုယ်လည်းသွေးတက်တကြားတဲ့များသွားလို့ထိုးချင်တိုင်းထိုးလို့ရတဲ့အရာမဟုတ်ဘူးပေါ့နော်အကယ်၍ကိုကသွေးတက်တကြားတဲ့များဆိုအရင်ဆုံးစစ်ကြတာရှိရပေါ့နော်ဥပမာဆိုစီးကျိုသွေးတိုးစစ်တယ်လို့မျိုးအကယ်၍ကိုကသွေးတိုးလာတော့မှသွေးကြစေတော့တယ်လို့ဒီ insulin ဆိုတာလေဒီခဏကိုယ်လေးမှာတကြားတဲ့များလာတော့မှဒီ simple ဆိုင်ရာတွေရဲ့အဲ့လိုပြောမလဲဒီတမန်လူတွေဝယ်ချင်တိုင်းဝယ်လို့ရတဲ့ဟာမျိုးမဟုတ်ဘူးလို့ထင်တယ်ပေါ့နော်သူကအဲ့လိုမျိုးအကယ်၍ကိုကထမင်းစားပြီးချိန်တိုင်းကိုသွေးတက်တကြားတဲ့များသွားထိုးလိုက်တိုင်းနဲ့ဒါရတာမျိုးမဟုတ်ပေါ့နော်အရင်ဆုံးကိုကအဲ့လိုစစ်ဆေးရတယ်လို့ပြီးတော့ကိုကโอเคသွေးတကြားတဲ့များရဲဆိုမှကိုကအိတ်ဆေးကိုဆရာဝန်နဲ့တိုင်ပင်ပြီးတော့ဝယ်ထားရဲ့ဆေးကိုသုံးရတာပေါ့နော်ပြီးတော့ဆွမ်းနာကျင်းဝမေကဒီအစီကိုချပေးတာဆိုတော့ဒီသူ့ဟာကခန္ဓာကိုယ်လေးမှာညာနေတဲ့တခြားတက်ကိုပဲရှော့ချပေးတာပေါ့နော်တခြားဆွမ်းနာတော့ဖြစ်သွားတယ်တခြားဟာတွေကို effective အဲ့လောက်မဖြစ်ဘူးလို့ထင်ပါတယ်အဓိကတခြားတက်ကိုရှော့ချပေးတာပေါ့နော်နောက်တစ်ခုမေးချင်တာလေးပေါ်လာလို့ insulin ကဆွဲလာတယ် insulin ကဆဲလာလို့မရတာ ဆွဲလာလို့မျိုးlike တစ်ခါသုံးပြီးရင်မသုံးမဖြစ်ပဲသုံးရအနေထားတစ်ခုစီလိုက်သွားနိုင်ထပ်ပြောပြအောင်လား ရတစ်ခါတော့ပြန်ပြောပြရ addictive ဖြစ်လာလို့မရသူကဆွဲလာ I see yeah insulin ကဆွဲလာဆိုတော့သူဟာကအဲ့လိုအမြဲတမ်းထိုးနေရမဟုတ်ပေါ့နော်ဒါမဲ့လေဒီတာမန်လူတွေနဲ့အရန်အရေးတကြီးလိုအပ်နေတယ်အမြဲတမ်းထိုးနေရလူတွေအနေနဲ့ဆိုသုံးတဲ့ဆေးကတော့ဒီအတိုင်းအစပမာဏကတော့ကောင်းမှာမဟုတ်နော်အရန်ကိုကအရန်ကြီးအဲ့လိုအမြဲတမ်းထိုးနေရရဲ့အရန်ကြီးအဲ့လိုပမာဏများများထိုးရရဲဆိုရင်ကြတော့ဒီဟာကဒီဆေးဘက်ဆိုင်ရာဆရာဝန်တွေကအဲ့လိုမျိုးတီးတန့်ပေါ့နော်အဲ့လိုဒီအပြင်မှာဝယ်ချင်တိုင်းဝယ်လို့မရဘူးဒီအဲ့လိုအမောက်များတဲ့ဟာတွေကတော့သူတို့တိတိချာချာလေးအဲ့လိုမျိုးဆရာဝန်လက်မှတ်ပါမှရောင်းတာတွေအဲ့လိုမျိုးတော့ရှိလာနိုင်မှာပေါ့နော်ဒီတာမန်ပမာဏနေတဲ့ဟာအရင်မပြင်းတဲ့ဟာတွေကတော့အဲ့လောက်ထိတော့အဲ့လိုမျိုးမစွဲနိုင်ဘူးလို့ထင်ပါတယ်ပေါ့နော်ဒါပေမဲ့ဆွမ်းနာတော့ပြောထားတယ် advantages မှာဆိုရင် long term effects တွေရတယ်အဲ့လိုမျိုးရှိနေစေပဲပေါ့နော်ကျင်းမမိပါ ကျွန်တော်နည်းနည်းပြောကြတူရဲ့ဟာခဏက FG မိတော့မိကုန်းကိုနည်းနည်းလေးပြန်ပြောလိုက်ပါတော့နည်းရှာရှိလိုက်အောင်မယ်သူဟာဆွဲလာမဆွဲဘူးလားဆိုတော့ဒီဥစ္စာအဲ့ရဲ့ insulin ချိုးတဲ့နေတဲ့လူတွေအတွက်ကဆွဲလာမဆွဲလားဆိုတာမရှိဘူးကွာသူကနေ့တိုင်းကသူ့ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့ insulin ကနည်းနေတဲ့ခါကျတော့သူကအဲ့လိုထိုးပေးရတော့အကူအနေနဲ့ခန္ဓာကိုယ်ကူပေးရဲ့အနေနဲ့အဲ့လိုလုပ်ပေးရဆိုအကူအနေနဲ့နေလို့ရှိရင်ဆိုသူဟာဆွဲလားမဆွဲဘူးလားဆိုတာမရှိတော့ကွာဆွဲတာဆိုတာကျတော့ပို့ပြီးမှရှက်နေတဲ့ဟာတွေရှက်နေတဲ့ဟာပြီးလို့ရှိရင်ဆိုရင်သူကအဲ့ရှက်နေရဘူးမှပို့လူလားနေတဲ့ဟာကိုမှဆွဲရလို့ခေါ်တယ်တော့သူဟာငကိုရင်းနဲ့ချိုးတဲ့နေတဲ့ဟာဆိုရင်သူ့အကူအနေနဲ့သူ့ insulin ထိုးလိုက်ရတယ်ဆိုတာဟာအဲ့ဒါဆွဲလားမဆွဲလားဆိုတာမရှိဘူးလို့ကျွန်တော်ထင်တာပါကျွန်တော်ထင်တာတော့ကြောက်တတ်ပဲထင်တာ ဟုတ်ပါတယ်ဆွမ်းနာတော့ research တချို့လုပ်တဲ့တော့ဒီ insulin က additive မဖြစ်ဘူးလို့ပြောပါတယ်ပေါ့နော် insulin ဆိုတာကဒီခန္ဓာကိုယ်ထဲမှာလိုအပ်နေတဲ့ဒီသဘာဝ substance တစ်ခုလို့လည်းပြောထားပါတယ်ကျေးဇူးပါ ဟုတ်ကျေးဇူးပါ ဟုတ်ကဲ့ မိကုန်းနေကုန်ကြပြီလား ကုန်ပါပြီ ဟုတ်ပါပြီဆိုတော့သမီးတို့အနေနဲ့ insulin အကြောင်းကိုတော့တေချာလေးဖတ်ထားတာကိုတွေ့ရတယ်เนาะဆိုတော့အဲ့တော့content အကြောင်းအရင်စပြောမယ်ဆိုလို့ရှိရင် insulin ကို example insulin ထုတ်တာပေါ့နော် insulin ကို bacteria နေထုတ်တာလားသမီးတို့ပြောရတာ ဟုတ်ပါတယ်ချေ ဆိုတော့ bacteria နေထုတ်တာကိုရွေးသွားတဲ့ example လေးကအရန်ကောင်းပါတယ်เนาะဆိုတော့အဲ့တော့အဲ့ဒီဟာကသူကလူတွေအတွက်အရန်အကျိုးရှိရယ် insulin က life saving ဆိုတာကသူကအသက်ကိုကယ်နိုင်တဲ့ဆေးပေါ့နော်အသက်ကယ်ဆေးပေါ့အသက်ကယ်ဆေးလို့ပြောလို့ရတယ်သူတို့ဖြစ်စီးကျိုယောဂရှိတဲ့သူတွေအတွက်ပေါ့နော်စီးကျိုယောဂရှိတဲ့သူတွေအတွက်အသက်ကယ်ဆေးလို့ပြောလို့ရတယ်ဆိုတော့
အဲ့ဒီဟာအောင်မြင်သွားတာပေါ့နော်အဲ့ဒီ genetic modification အောင်မြင်သွားတာကဒီအသက်ပေါင်းမြောက်များစွာကိုကဲတင်လိုက်နိုင်တယ် so that's a very good example နော်ဆိုတော့မေခွန်းအနေနဲ့မေးချင်တာကြတော့အခုအဲ့ဒီမှာအခုဆိုလဲနှစ်ဖွဲ့လုံးလုပ်ပြီးသွားပြီဆိုတဲ့အခါကျတော့ example နှစ်ခုကိုရှင်းပြီးတွေးလိုက်တယ်ပေါ့နော်ရှင်းပြီးတွေးလိုက်တဲ့အခါကျတော့ဒီအခုဖူးဖူးတို့အဖွဲ့အနေနဲ့ genetic modification ကိုသုံးတာတော့သုံးကြမှာပေါ့နော်လူတွေကနည်းပညာကိုရှာတွေ့သွားပြီဆိုသုံးကြမှာအဲ့သုံးပြီဆိုလို့ရှိရင်ဘလို့နေရာမျိုးမှာပို့သုံးစေခြင်းလဲဘာကြောင့်လဲဆိုတော့လေးပြောပြပါလား ဟုတ်ကဲ့ချေသမီးအနေနဲ့ဆိုရင်တော့ဒီဟာကိုစေဘက်ဆိုင်ရာမှာပို့ပြီးတော့သုံးသင့်တယ်လို့ထင်ပါတယ်ဒီတိုင်းပုံမှန်တဘာဝအရောက်ရှာရဲ့ဟာတွေတို့တချို့စေဘက်ဆိုင်ရာပစ္စည်းတွေဆိုရှာဖို့အရန်ခက်ခဲရပေါ့နော်အကယ်ဒီ genetic engineering နဲ့အဲ့လိုမျိုးလုပ်လိုက်ပြီဆိုရင်ဒီဟာတွေကအရန်မရှားတော့ဘူးပေါ့နော်မရှားတဲ့အချိန်မှာဆို cost အနေနဲ့ဆိုရင်လည်းဒီတိတိတက်ကကြာစင်းလာတာတွေရှိနိုင်တယ်ပေါ့နော်ဒီဘာလို့ဆိုအရန်ရှားပြီဆိုရင်ပစ္စည်းကအရန်စီးကြည့်တာမို့လို့ဒီအကယ်၍အနည်းပညာအရာလုံးလာမယ်ဆိုရင်ဒီဟာတွေကနည်းနည်းတော့ဒီပုံမှန် natural ရတဲ့ဆိုင်တော့ဈေးကပိုပြီးတက်တာလာမယ်လို့ထင်တယ်အားကြောင့်မို့ cost တွေလည်းများလာပြီးတော့စနရချင်းပဲရှင်းသွားလို့ပဲလူအယောက်များစွာပေါ့နော်ကစ်တင်နိုင်နိုင်မယ်လို့ထင်ပါတယ်အားကြောင့်အဓိကအနေနဲ့ civil ဆိုင်ရာမှာတုံးတင်တယ်လို့ထင်ပါတယ် yes very good နော်ဆိုတော့အဲ့တော့ဒီလို့ပဲပေါ့အခုပြောတဲ့ဒီ genetic modification ဆိုတာကဘာလဲဆိုတော့ဒီmolecular engineering လို့ခေါ်မှာပေါ့နော် engineering နဲ့မှာသူက engineering ဆိုတာတိုက်ဆောက်နေရတယ်တခုတည်းမဟုတ်ဘူးခုပြောရဲဒီ gene ကိုလိုချင်တယ်လို့ပုံသွင်းနေတာလေအဲ့ဒါ engineering ပဲပေါ့ဆိုတော့အဲ့ engineering လုပ်တဲ့ဟာကပို့ပြီးတော့ခေတ်စားလာတဲ့အလျောက်ဟုတ်တာတွေရောမဟုတ်တာတွေရောအများကြီးတွေ့လိမ့်မယ်ဆိုတော့ဒီ presentation လုပ်နေနေအဲ့လိုမျိုးပြင်ဆင်နေနေပေါ့နော်အဲ့လိုမျိုးတိတ်ပြီးတော့မကောင်းလို့ထင်တဲ့ example တွေဘာတွေတွေ့ခဲ့လဲသမီးမသုံးသင့်ဘူးမလုပ်သင့်ဘူးငါမပြောချင်ဘူးဆိုပြီးတော့လေအဲ့လိုပယ်ချခဲ့တဲ့ example တွေရှိသေးလားကျန်တဲ့သူလည်းပြောလို့ရတယ်နင်းဝေရော essential ရောမရှိတော့okay အဓိကကဒီ web ပုံတွေထုတ်တာပေါ့နော်တချို့ဟာတွေဆိုရင်အဲ့လိုမျိုးဒီ web ပုံတွေ upgrade လုပ်ဖို့ဆိုပြီးတော့အဲ့လို genetic အရာအဲ့လိုမျိုးလုပ်တဲ့ဟာတွေလည်းရှိရပေါ့နော်ဒါတွေကကြတော့ဒီကိုကတချို့ဟာတွေဆိုတော့ဒီ pathogen တွေကိုသုံးပြီးတော့ဆေးတွေထုတ်တာတော့ဒါတွေကဒီတိတိကျကျဟာတွေတော့မတွေ့ပေမဲ့ဒီလိုမျိုးအခုလည်းလိုက်ကြပါနဲ့သူokay essence ကိုပြောင်းလာပါပြီဆိုတော့နင်းဝေရော essence ကိုတော့ဗာတွေ့ခဲ့လေအဲ့လိုမျိုးမသုံးသင့်ဘူးမလုပ်သင့်ဘူးလို့ထင်တဲ့ example တွေတွေ့ခဲ့ရင်လည်းတွေ့ခဲ့ပြောလို့ရမတွေ့ခဲ့ဘူးဆိုလည်းမတွေ့ခဲ့ဘူးပြောလို့ရပါတယ်ဘာလို့လဲဆိုတော့ ရှေ့ chair တ က မီးတို့လည်းပြောလို့ရတယ် သမီးတို့လည်းရတယ်နော်ဆိုတော့သမီးတို့လည်းပြောပါပြော ဒါတော့အရင်ဆုံးရှာခဲ့တာက Belgian Blue Cat Belgian ကအနွားအကြီးအဲ့ဒါကိုရှင်ရှာပြီးတော့နောက်ဆုံးမလုပ်ဖို့ cancel လိုက်တာဘာဖြစ်လို့လဲအဓိကဟို topic ကလွယ်ရလို့ထင်တော့ပါသူကအစအစသမီးတို့ထင်တာ genetic modification နဲ့အိမ်သွားကကြောင့်လောက်ထားလို့ထင်တာဒါပေမဲ့တကယ်တမ်းကျတော့သူကသူ့ရဲ့ခန္ဓာကိုယ်မှာရှိပြီးသား muscles တွေကိုပဲပို့ပြီးတော့ကြီးလာအောင်အဲ့လိုဆေးတွေထိုးလိုက်တာမျိုးပို့ပြီးတော့ရောက်တယ်ပေါ့နော်အကြောင်းမလို့မသုံးဖြစ်တော့တာပါအသားသိုးစိတ်ထိုးတယ်လို့မျိုးပေါ့ဟုတ်တယ်ရှင်သူတို့ကတော်တော်လေးကိုထွားပြီးတော့အရန်ကြည်ရရှင် သူက ဒီမှာဆို muscle ပေါင်းအောင်လုပ်တယ်လို့သူကငကိုရဲနဲ့သူဟာအဲ့ရဲ့တော့ခန္ဓာကိုယ်ထဲမှာရှိတဲ့ muscle ကိုသူကထွားကြိုင်းတော့မထိန်နိုင်တဲ့ဂျင်းတစ်ခုရှိရဲ့အဲ့မျိုးဆိုတော့သူကဘယ်လိုပဲနေသူက
ကြွတာတွေအများကြီးထွက်ခဲ့မှာအဲ့ဒါကိုဝယ် scientist တွေကကျွန်တော်တို့ကပို့ထွားအောင်တော့ပြန်ထည့်လိုက်တာချိုးတဲ့နေရဟာကိုပို့ချိုးတဲ့အောင်လုပ်လိုက်တာအဲ့လိုဆိုတော့ပို့ကြီးလာတာအဲ့လိုဖြစ်သွားတာအယိုးတွေကမကြီးဘူးဒါပေမဲ့ကြွတာတွေကကြီးလာအဲ့လိုရှိဗျ ကြောက်စရာနေမှာပဲ okay အဲ့ reason တွေကတခုပဲပယ်လိုက်တာတော်တော်ရုပ်ဆိုး okay yes so တခြားအဲ့လိုမျိုးgenetic modification တွေအများကြီးပဲရှိရပါတော့เนาะအများကြီးရှိတော့အဲ့ထဲမှာဘယ်လိုဟာမျိုးကတင့်တော်မလဲမတင့်တော်ဘူးလဲဆိုတာတွေကိုထပ်ပြီးတော့ဖတ်ကြည့်ကြည့်ပေါ့เนาะထပ်ပြီးတော့ဖတ်ကြည့်ကြည့်ပြီးတော့တစ်ချက်ကိုအခုဒီ presentation ထဲမှာမဟုတ်တဲ့တခြားသော genetic modification တစ်ခုပေါ့အဲ့ဒါကိုတစ်ချက် writing ရေးပေးရမယ်ပထမတစ်ခေါက်တော့လိုမျိုးပဲပေါ့เนาะတစ်ချက်ကို reflective writing လိုမျိုးရေးပေးရမယ်ဒီတစ်ခါ reflective writing ကကြတော့အခုလိုမျိုးအဖွဲလိုက်အလုပ်လုပ်တာတွေအပြင်ပေါ့เนาะဒီအခုဒီစာကိုသင်ပြီးသွားတဲ့နောက်မှာဒီ genetic modification ကိုကိုယ်ကိုယ်တိုင်လုပ်တော့မယ်ပေါ့เนาะအားလုံးကဒီထဲမှာအကုန်လုံးက engineering ဖြစ်သွားပြီပေါ့เนาะဆိုတော့ဒီ genetic engineering ဖြစ်သွားပြီလို့ကိုယ့်အကိုသဘောထားလိုက်ပြီးတော့ငါလုပ်တော့မယ်ဆိုလို့ရှိရင်တော့ငါကတော့ဘယ်ဟာကိုတော့လုပ်မယ်ဘယ်ဟာကိုတော့မလုပ်ဘူးဆိုတာကိုအခုလုပ်သွားတဲ့ presentation နဲ့နှိုင်းယှဉ်ပြီးတော့ချက်ကိုစာတစ်စောင်ရေးပြီးဟိုတစ်ခါလိုပဲတစ်မျက်နှာလောက်ဆိုရတယ်အဲ့ Microsoft Word မှာတစ်မျက်နှာလောက်ပေါ့နော်အဲ့လောမဟာကိုဖြစ်စဉ်ချင်း နောက်လောမှာလာချင်ဟမ်ဘယ်လိုမျိုးဟာရေးရမှာလဲပြန်ပြောပြပါအောင်လို့ပြောအခုဒီ genetic modification အကြောင်းကိုလည်းသိသွားပြီ presentation နဲ့လုပ်ပြီးသွားပြီပေါ့နော်အဲ့ဒီခါကျတော့အခုဒီ presentation ထဲမှာပါတဲ့ example မဟုတ်ဘူးတခြားတစ်ခုပေါ့နော်တခြားတစ်ခုကို genetic engineering လို့သဘောထားလိုက်ပေါ့နော်သဘောထားလိုက်ပြီးတော့တခြားတစ်ခုဆိုလို့တခြားတစ်ခုပေါ့ကောင်းတဲ့တစ်ခုကိုကြိုက်တဲ့ကောင်းတဲ့ပေါ့နော်ကြိုက်တဲ့ကောင်းတဲ့တစ်ခုကိုကိုယ်တိုင်က genetic engineer ဆိုရင်အဲ့ဒါကိုလုပ်မှာလားမလုပ်ဘူးလားဆိုတာကိုရေးပေးရမှာတကယ်ရှိတဲ့ example ကိုရေးပေးရမှာလားရှင်ကြိုက်တဲ့ example တစ်ခုအခုပြောသွားတဲ့ example မဟုတ်ဘဲနဲ့နောက်ထပ်ကြိုက်တဲ့ example တစ်ခုပေါ့နော်ဟုတ်ကဲ့ချေနားလည်ကြလားနားလည်ပါကဲတက်တိုင်းရရေးရမယ်ချဲ Okay ဆိုတော့အဲ့ဒါလေးထပ်ရေးဖို့လိုမယ်လို့ပြီးရေးပြီးတော့ဟိုတစ်ခါလိုမျိုးပဲ Google Classroom မှာတင်ပေးလိုက်ရင်ရပြီเนาะဆိုတော့နောက်ထပ်အတန်းချိန်တော့ကျတော့မရှိတော့ဘူးဒီဘက်ကနောက်ဆုံးပဲဆိုတော့ဟိုဖူးဖူးတို့မှာ presentation ကိစ္စပေါ့နော်ခဏဖူးဖူးတို့ line ကြပါတော့ကျစောင့်နေဆိုတော့ဖူးဖူးတို့ရဲ့ presentation ကိုထပ်ပြီးတော့ remark ပေးရရင်သမီးတို့အဖွဲ့လဲခုနဂျိန်းတို့လိုမျိုးပဲဘယ်လိုလဲဆိုတော့ဒီစာဟို slide ထဲမှာမပါတဲ့ဟာလေးပြောသွားရပေါ့နော်ဆိုတော့ပြောသွားရဆိုတော့အဲ့ခါကျတော့ဒီဘယ်အကြောင်းကိုရောက်နေလဲဆိုတာကိုpresentation မှာနည်းနည်းလေးအဲ့လိုမျိုး highlight လုပ်တာမျိုးဖြစ်ဒါမှမဟုတ်ရင်ဘယ်လိုပြောမလဲanimation ထည့်တာပေါ့နော်ကိုပြောလိုက်တော့မှအဲ့စာကြောင်းပေါ်လာတာမျိုးပေါ့ဒါကတော့ ICT နဲ့လည်းနည်းနည်းဆိုင်တာပေါ့နော်ဒီနောက်ထပ်ကို presentation လုပ်မယ်ဆိုရင်ပိုကောင်းအောင်လို့ဘယ်လိုထပ်ဖြည့်မလဲဆိုတာကိုစဉ်းစားကြည့်ပေါ့ကိုပြောရမယ်ဆိုရယ်စာကြောင်းကြမှာအဲ့ဒါကိုနှိပ်လိုက်ရင်အဲ့စာကြောင်းအဲ့ချိန်ကြမှာပေါ်လာလိမ့်မယ်အဲ့လိုမျိုးဆိုရင်ဘယ်ကိုရောက်နေလဲဆိုတာကိုနားထောင်နေသူကအာယုံစိုက်ရတာပို့ပြီးတော့လွယ်တယ်မဟုတ်ရင်သမီးတို့ပြောတာကိုနားထောင်နေသူကစာကိုလည်းပြူးပြလိုက်ဖတ်အောင်ပါဗောနော်ဘယ်ကိုရောက်နေရလဲမသိဘူးဆိုပြီးတော့အဲ့လိုမျိုးဖြစ်လိရှိရပေါ့ဖြစ်သွားတတာမဟုတ်ဖြစ်ကိုဖြစ်တာပေါ့နော်ဆိုတော့ခုနကဆိုလို့ရှိရင်ဒါကတော့နှစ်ဖွဲ့လုံးကိုခြုံပြီးတော့ပြောတာပါနော်ဆိုတော့ဒါနှစ်ဖွဲ့လုံးဆိုလို့ရှိရင်အဲ့ဒါကိုမလုပ်တတ်သေးတာလည်းဖြစ်နိုင်တယ်လုပ်ဘူးလားအဲ့စာပြောလိုက်တော့မှ animation လေးလုပ်ပြီးအဲ့ဒါကြာလာတာလုပ်ဖို့ပါတယ်မှာတော့မလုပ်ဘူးချေ PowerPoint မှာတော့လုပ်ဖို့ပါတယ်Yes PowerPoint style ပဲအခုကသမီးတို့ Canva မှာလည်းတကယ်လုပ်လို့ရတယ် Canva မှာ animation ရှိတယ်နော်ဆို animation ရှိတော့သူက Canva ကဟုတ်တယ် animation ရှိတယ်အဲ့ animation လေးထည့်ထားလိုက်လို့ရှင်သူအဲ့မှာကြာလာတာပေါ့နော်ကိုပြောလိုက်တော့မှကိုကနှိပ်ပေးရတာပေါ့ next လေးနှိပ်ပေးလိုက်သူကကြာလာလိမ့်မယ်အဲ့ခါကျရင်နားထောင်နေသူကပို့ပြီးတော့နားထောင်ရတာအရန်အဆင်ပြေရဘယ်ကိုရောက်နေလဲဆိုတာလည်းသိရပေါ့နော်ဒါမှမဟုတ်ရင် slide တစ်ခုမှာတင်တဲ့စာသားကို short လိုက် animation သိမထည့်ချင်ရင် slide တစ်ခုနဲ့တစ်ခုပြီးတစ်ခုမှာဟိုထည့်တဲ့စာသားကို short လိုက်ပေါ့နော် short လိုက်ပြီးတော့သွားရဲဆိုရင်လေ slide ကိုတစ်ခုချင်းစီနှိပ်သွားရုံပဲ slide ကိုတစ်ခုချင်းစီနှိပ်သွားရင်ဘယ်ကိုရောက်နေလဲဆိုတာသိရပေါ့နော်
ဆိုတော့ဒီအဲ့ဒါ presentation လုပ်ရင်ဒီချေတို့ကဒီလိုမျိုး Canva slide တို့ PowerPoint slide တို့ဘာကြောင့်သုံးလဲဆိုတော့ကိုပြောနေတာဘယ်ရောက်နေလဲဆိုတော့သူတို့မြင်အောင်လုပ်တာဒါပေမဲ့စာသားတွေကရှုပ်သွားတဲ့ခါကျတော့စာသားတွေရဲများသွားတဲ့ခါကျတော့ကိုပြောနေတာဘယ်ရောက်နေမှန်းပို့တော့မသိတော့ဘူးလို့ဖြစ်သွားစေတယ်နော်ဆိုတော့ဒီ PowerPoint อ่ะဆိုတော့သုံးရတဲ့ရွေးချက်နဲ့လုံးဝလွဲသွားတာပေါ့နော်ဆိုတော့ချေတို့နောက်ပိုင်းသမီးတို့ဒါတို့ presentation တွေဆက်လုပ်မယ်ဆိုလို့ရှိရင်ခုပြောတဲ့ tips လေးကိုမှတ်ထားပါနော်ဆိုတော့ slide တစ်ခုနဲ့တစ်ခုပေါ်မှာဘယ်ရောက်နေလဲဆိုတာကိုဒီချေတို့ချထောက်ပြတာပဲဖြစ်ဖြစ်ပေါ့နော်နောက်ဆုံးခုနကဟာတစ်ခုမှမလုပ်ချင်ဘူးဆိုတော့ဘယ်ရောက်နေပြီလဲဆိုတာကို pointer နဲ့ထောက်ပြတာပဲဖြစ်ဖြစ်ပေါ့အဲ့လိုမျိုးထောက်ပြပြီးပြောသွားရင်ပို့ပြီးလွယ်တချို့စာတင်တယ်လို့ပဲပေါ့စာတင်တယ်ဆိုလို့ရှိရင်ဘယ်ရောက်နေလဲဆိုတာကိုမြင်တာပြတယ် point နဲ့ထောက်ပြတယ်ဝိုင်းပြတယ်အဲ့လိုမျိုးတွေလည်းသမီးတို့အကုန်လုပ်လို့ရတယ် present လုပ်တဲ့သူတွေကလေ ဟုတ်ကဲ့ပါ ကဲချေ ဆိုတော့အဲ့ဒါ presentation လုပ်တဲ့ tips ပေါ့နော်ပြီးတော့ဖူးဖူးတို့ဘက်မှာနောက်ထပ်တစ်ချက်သဘောကျတဲ့ချက်ကသမီးတို့က introduction and conclusion ဆိုပြီးတော့ပါတယ် slide မှာ introduction မှာဆိုရင်ခုဒီ slide ထဲမှာဘာတွေပြောသွားမလဲဆိုတာလေးပါသွားတယ်ပြီးတော့နောက်ဆုံးမှာပြန်ပြီးတော့ wrap up လုပ်တဲ့ conclusion ဆိုပြီးတော့ပါတယ် that's very good ပေါ့နော်ပြန်အရင်ကောင်းတယ်ဟိုဘာလဲဆိုတော့အနည်းဆုံးတော့အလဲရဟာတွေကဟိုအကြောင်းအရာတွေများရင်မမှတ်မိနိုင်ဘူးလေနားထောင်နေသူကအစားအဆုံးမမှတ်မိနိုင်ခါကျတော့သူ့ recall ပြန်လုပ်ပြလိုက်တာငါဘာပြောလိုက်တာလဲဆိုပြီးတော့နောက်ဆုံးအချိန်မှာ conclusion ထည့်လိုက်တာပေါ့နော်အဲ့ဒါလေးတော့အရင်သဘောကျပါတယ် yes ကျေးဇူးပါ ဆိုတော့ကောင်းပါတယ်เนาะဆိုတော့ဒီ PowerPoint တွေက content ကလည်းအဆင်ပြေလောက်ထားတာလေးတွေကတော့ Power presentation တွေကတော့နောက်ပိုင်းပိုကောင်းအောင်လို့ထပ်ပြီးလေ့ကျင့်သွားပါတော့ဆိုတော့ပြောတာတွေဘာတွေကလည်းအဆင်ပြေဒီအတန်ကတော့ခုနပြောသလိုမျိုးပဲပေါ့နော်ဒါကတော့ကြီးလိုက်ပို့ပြီးတော့သူအဆင်ပြေလာလိမ့်မယ်စကားပြောရင်နည်းနည်း pause လုပ်ပြီးပေါ့နော်နည်းနည်း pause လုပ်ပြီးအရေးကြီးတာကို stress လုပ်ပြီးပြီးတော့စလုံးလေးမှာအရေးကြီးတာတွေကိုလည်းအရောင်ပြောင်းလို့ရတယ် PowerPoint slide ကလေဆိုတော့အရောင်ပြောင်းထားရင်လည်းဘယ်ရောက်နေလဲဆိုတော့ချက်ချင်းသိရပါတော့ဆိုတော့အဲ့လိုမျိုးလေးတွေကိုသုံးပြီးတော့ပိုကောင်းတဲ့ presentation လေးလုပ်နိုင်ကြပါစေ ဟုတ်ကဲ့ချေ ကဲ့ပါ ကဲချေကျေးဇူး ကဲပါ